တို့ဒီနေ့ vlog လေးကတော့ရန်ကုန် Nation ပွဲအတွက်ကျွန်တော် ticket တောင်းရမှာဖြစ်ပါတယ် okay okay ကျွန်တော်တွားနေပါပြီလမ်းမှာဖြစ်ပါတယ်ကျွန်တော်ဒါတွားနေရလမ်းမှာဖြစ်ပါတယ်ကျွန်တော်ဒါဘယ်တော့မှလဲဟိုတစ်ကက်တော့ဝင်မှာဖြစ်ပါတယ်ဟုတ်ပါတယ်အကြည့်လိုက်ပါ let's go okay အားရပြီလားစီနော်ကျွန်တော်ဒါမကြီးကြီးလမ်းနဲ့ဝင်လာဖြစ်ပါတယ်အရှိမရောက်တော့မှာပါဥမာတစ်ကတ်တော့ဝင်မှာဖြစ်ပါတယ်ကားကြောင်းအော်မှာကျွန်တော်တော်တော်ကြာသွားပါတယ်။ဘာညာမှာပစ္စည်းချတာဘာညာနဲ့ကျွန်တော်လေးစောင့်ယူလိုက်ရပါတယ်။ပြီးတော့မှကျွန်တော်ဘိုက်တာအော်တိုဆက်ပြီးတော့တွားနေတာဖြစ်ပါတယ်။အော်မှာကျွန်တော်ကားပိတ်တာဘာညာနဲ့ပြီးတော့ကျွန်တော်ဒီဘက်ထိပ်ကနေဝင်တော့ဘိုက်တာအော်တိုကဟိုဘက်ထိပ်နားလေးမှာနည်းနည်းလေးရောက်တော့ဗျာ။နည်းနည်းလေးတော့ဝင်လိုက်ရပါတယ်အထက်ထဲကိုကျေးဇူးတင်ပါတယ်။ဆက်တွေ့ပါမယ်ဆက်ရိုက်ပါပြပါမယ်အထင်းထဲမှာโอเคပါ rider auto ရောက်ရှိပြီဖြစ်ပါတယ်ခင်ဗျာโอเคnow ဟိုမှာ GTR ဖြစ်ပါတယ်ဟိုထဲမှာ Ferrari ဖြစ်ပါတယ်ကျွန်တော် Ferrari ထဲမှာဖြစ်ပါတယ်ခင်ဗျာ Ferrari ပဲဖြစ်ပါတယ်ဒီ GTR ထဲမှာဖြစ်ပါတယ်တူပါပေါ့ပြောလားအဲ့ဒါကြီးကျွန်တော်အကုန်လုံးပြီးတော့ကျွန်တော်တစ်ကန်လေးဝယ်ပြီးတော့ကျွန်တော်အိမ်ပြန်ခဲ့ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ vlog လေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော် condition ကားမိပွဲကြလို့ရှိရင်လည်းကျွန်တော် vlog လေးရိုက်ဖို့ရှိပါတယ်အားပေးကြပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်